မင်္ဂလာပါကျမကဒီတစ်ခါမှာကျမသွားခဲ့တဲ့ဧဝံဂေလိခီးစဉ်ဖြစ်တဲ့အင်းလေးဒေတာခီးစဉ်လေးအကြောင်းကိုနည်းငယ်မျှဝေချင်တာဖြစ်ပါတယ်ကျမမကြာခဏအင်းလေးဒေတာကိုရောက်ခဲ့ပူပါတယ်ဒါပေမဲ့ဒီတစ်ခါကကျမအတွက်စိတ်အလှရှားရဆုံးနဲ့အတိတ်ပဲအရှိဆုံးခီးစဉ်လေးတစ်ခုဖြစ်ခဲ့ပါတယ်ဒီသားလေးကတော့ကျမကိုအင်းလေးဒေတာကိုလာခဲ့ဖို့အတွက်ဖိတ်ခေါ်တဲ့ကလေးဖြစ်ပါတယ်သူကနာဂလူမျိုးဖြစ်တယ်ဆိုတော့ကျမမကြာခဏအင်းလေးဒေတာကိုကျမရောက်ခဲ့ပူပါတယ်ဒါပေမဲ့လည်းဒီတစ်ခါတော့ကျမသွားတဲ့ခီးစဉ်ကအရင်ခီးစဉ်လေးနဲ့မတူပါဘူးအခုကျမတို့ဦးဆုံးသွားတဲ့နေရာလေးကတော့ကြေစာကုံမြောက်ရွာဆိုတဲ့ရွာလေးကိုပဲဖြစ်ပါတယ်အဲ့ဒီကိုကျမတို့တွေဧဝံဂေလိဝင်ငါဖို့ခရစ်တော်ရဲ့အကြောင်းကိုသက်သေခံဖို့ကျမသွားတာဖြစ်ပါတယ်ကျမကအင်းလေးဒေတာကိုသွားတဲ့အခါမှာလဲသွားဘူးတယ်ရောက်တယ်ပြီးရင်သူတို့လိုက်ပို့ပေးတဲ့နေရာကိုသွားရတယ်ပြီးရင်ပြန်တယ်တခါမှဒီလိုမျိုးဒီအင်းသူအင်းသားတွေရဲ့အိမ်မှာတဲခိုတယ်ဆိုတာတခါမှမရှိခဲ့ဘူးပါဘူးဒီတခါကျမပထမဦးဆုံးသွားရောက်တဲခိုခြင်းဖြစ်တယ်ပြီးတော့ဧဝံဂေလိဝင်ငါတဲ့ခီးစဉ်ဖြစ်ပါတယ်ဆိုတော့ကျမတဲခိုတဲ့အိမ်လေးမှာညဆိုရင်ကျမတို့ရောက်ရှိနေတာကိုသိတဲ့အခါမှာဘေးပတ်ဝန်းကျင်ကအမျိုးသမီးတွေအမျိုးသားတွေကလေးငယ်လေးတွေကလာကြတယ်ဆိုတော့သူတို့ကိုကျမပြုစုထားတဲ့တန်ဖိုးဆိုတဲ့စာအုပ်ကလေးကိုကျမတို့နဲ့အတူတူလေ့လာတယ်ကျမတို့ကိုဘုရားရဲ့ချစ်ချင်းမြတ်တာအကြောင်းပြောပြတယ်သခင်ယေရှုခရစ်တော်ရဲ့အသေးခံခြင်းအသွေးသွင်းခြင်းအကြောင်းကိုကျမတို့ကိုပြောပြတယ်ပြီးတော့ရောက်ရှိလာတဲ့သူတွေနဲ့ကျမတို့ညစာဒီတရေစာပေါ့နော်ကျမတို့စားကြတယ်ကော်ဖီလက်ဖက်ရည်မုန့်အဲ့ဒါတွေနဲ့ကျမတို့ဒီဝယ်သွားတဲ့အရာတွေနဲ့အဲ့ဒီမှာရှိတဲ့လူတွေကိုကျမတို့လာရောက်ပြီးနှုတ်ကပတ်တော်နားထောင်တဲ့လူတွေကိုကျမတို့ကျွေးမွေးတာဖြစ်တယ်။ညကျမတို့လုပ်တယ်ဒါကတော့ဒုတိယညဖြစ်ပါတယ်။ဆိုတော့ဒုတိယညမှာလည်းတကယ်စိတ်ဝင်စားစွာနဲ့သူတို့နားထောင်ကြတယ်။ခရစ်တော်ကလောကမှာရှိတဲ့လူသားတွေကိုဘယ်လိုကယ်တင်ခဲ့တယ်ဆိုတဲ့အကြောင်းဘုရားရဲ့ချစ်ချင်းမြတ်တာအကြောင်းကိုပဲကျမရိုးရိုးလေးဝင်ငါခဲ့တယ်။ပြီးတော့သူတို့ကျွေးတဲ့မုန့်တွေကျမတို့စားရတယ်။ပဲကြီးလော်တွေမုန့်လေးပွေတွေသူတို့ကျမတို့ကိုကျွေးတယ်ကျမတို့တကယ်အင်းလေးအစားအစာလေးကိုလည်းကျမတို့စားတော့ခဲ့ရတာဖြစ်ပါတယ်ပြီးတော့ကျမတို့ဒီခုနကသားလေးပေါ့နော်အဲ့ဒီဆရာသူနာမည်ပန်းယုံလို့ခေါ်တယ်အဲ့ဒီဆရာပန်းယုံသူသာသနာပြုနေတဲ့နေရာအဲ့ဒီညောင်ရွှေမြို့ပေါ်မှာလေကျမတို့ခရစ်စမတ်ပွဲလေးကိုလည်းကျမတို့ကျင်းပပေးခဲ့တာဖြစ်တယ်ဆိုတော့အဲ့ဒီနားမှာရှိတဲ့အသင်းတော်တစ်ပါးရဲ့ပြီးတော့အိမ်ဘေးပတ်ဝန်းကျင်မှာရှိတဲ့ဒီမယုံကြည်သူတွေတချို့လည်းယုံကြည်သူတွေပါတယ်ဆိုတော့သူ့ရဲ့ဆရာတွေရန်ကုန်ကလာတဲ့ဆရာတွေလည်းပါတယ်အားလုံးနဲ့အတူတကကျမတို့တွေအဲ့ဒီနေ့မှာခရစ်စမတ်ပွဲလေးကိုကျမတို့ကျင်းပနိုင်ခဲ့တာဖြစ်တယ်တကယ်လည်းပျော်စရာကောင်းပါတယ်နောက်အဲ့ဒီအသင်းတော်ကကလေးသမီးငယ်လေးတွေကလေးငယ်လေးတွေကသူတို့အကတွေအလှတွေနဲ့သူတို့ဖျော်ဖြေကြတယ်ဒီပါဝင်ပေးကြတယ်ဂုဏ်တော်ချီးမွမ်းကြတယ်ဆိုတော့ဘုရားရဲ့ကောင်းမြတ်တဲ့သတင်းစကားကိုအဲ့ဒီနေ့မှာလေကျမတို့တွေဘေးပတ်ဝန်းကျင်မှာရှိတဲ့မယုံကြည်သူတွေကိုကျမတို့သက်သေခံဝင်ငှရတဲ့အခွင့်ကိုကျမတို့ရရှိတယ်ဆိုတော့အဲ့ဒီအသင်းတော်မိဘမေကေဟာကကလေးငယ်လေးတွေကသူတို့ကလည်းအခုလိုမျိုးအကအလှတွေနဲ့အဲ့ဒီနေ့မှာပါဝင်ပေးကြတယ်သူတို့လည်းတကယ်ကိုပျော်ရွှင်ကြတာဖြစ်တယ်တကယ်ကိုအဲ့ဒီပတ်ဝန်းကျင်တွေကလည်းစိတ်ဝင်စားစွာနဲ့ဒီခရစ်စမတ်ပွဲလေးကိုလာပါဝင်တာကိုတွေ့ရတဲ့အခါမှာကျမတို့လည်းအရန်ကိုဝမ်းမြောက်ရတာဖြစ်ပါတယ်
ကလေးငယ်လေးတွေကလည်းတကယ်ကိုပျော်ရွှင်တာကိုတွေ့ရတယ်ဆိုတော့ပေါ့နော်ကျမတို့ဒီခရစ်စမတ်အစီအစဉ်လေးကိုပြုလုပ်ကျင်းပရခြင်းကိုကျမတို့အရန်ဝမ်းမြောက်ကြတယ်ပြီးတော့နေ့လယ်စာကျမတို့နေ့လယ်စာနဲ့တီခင်းအခမ်းနဲ့ဆိုတော့နေ့လယ်စာကိုတီခင်းအခမ်းတဲ့အခါမှာလဲအားရပါရအဲ့ဒီမှာသုံးဆောင်ကြတာကိုတွေ့ရတယ်တကယ်ကိုပျော်စရာကောင်းတဲ့ခရစ်စမတ်ပွဲလေးတစ်ခုဖြစ်ခဲ့ပါတယ်ဆိုတာကိုကျမရဲ့မိတ်ဆွေတွေကို sharing လုပ်ချင်တာဖြစ်တယ်မျှဝေချင်တာဖြစ်ပါတယ်သင်တို့ရဲ့ဆူတောင်းပေးခြင်းအလွန်ငွေအားဖြင့်ပါဝင်ခြင်းစသဖြင့်ကဏ္ဍအသီးသီးကနေပါဝင်ပေးခဲ့တဲ့အရာတွေနဲ့ကျမတို့တကယ်ကိုပျော်ရွှင်စွာဒီပွဲလေးကိုလှုပ်ဆောင်နိုင်တာဖြစ်ပါတယ်ညမှာလည်းကျမတို့ဆက်ပြီးတော့မှဒီဧဝံဂေလိအကြောင်းကိုကျမတို့ဆက်ပြောကြတယ်အဲ့ဒီညမှာလည်းဘေးပတ်ဝန်းကျင်ကိုပြန်ဖိတ်တဲ့အခါမှာအချို့သောမိခင်တွေသားသမီးလေးတွေလည်းပြန်လာကြတယ်အဲ့ဒီနေ့မှာလည်းဒီခရစ်တော်ရဲ့ဧဝံဂေလိသတင်းစကားကိုကျမထပ်ပြောရတယ်အခုကျမတို့နောက်ထပ်တစ်ရွာသွားမှာဖြစ်ပါတယ်ရွာကြီးရှိဆိုတဲ့ရွာကြီးအရှိပေါ့နော်အရှိပိုင်းအဲ့ဒီနောက်တစ်ရွာကိုကျမတို့သွားမှာဖြစ်တယ်ဆိုတော့တကယ်ကိုတက်ကြွနဲ့အဲ့ဒီကလေးကလည်းကျမကိုလိုက်ပို့ပေးတယ်ကျမတို့လည်းအထုပ်တွေမှားပြီးတော့မှကျမတို့အစင်တနေရာပြီးတနေရာဆက်လေတစ်စင်ပြီးတစ်စင်စီးနေရာတနေရာပြီးတနေရာကျမတို့ကြော်ဖြတ်ပြီးတော့မှအဲ့ဒီရွာကြီးရှိဆိုတဲ့ရွာကိုကျမတို့ပြန်သွားမှာဖြစ်ပါတယ်ကျမတို့အရန်ပြောတယ်အခုနောက်တစ်ရွာကိုရောက်ပြီအဲ့ဒီရွာမှာအဲ့ဒီအိမ်မှာကျမတို့ပြန်သွားတဲမှာဖြစ်ပါတယ်မကြီးမငယ်လို့ခေါ်တယ်သူတို့အိမ်ပေါ့နော်အဲ့ဒီမှာကျမတို့သွားတဲမှာဖြစ်တယ်ဆိုတော့အင်းလေးရဲ့အိမ်လေးတွေကတော့တီးတဲ့အတိုင်းပါပဲကျမအတွက်ကတော့အကုန်လုံးအထူးအဆန်းနေပဲဖြစ်ပါတယ်ဆိုတော့တကယ်ကိုဘာသာခြားတွေဖြစ်တယ်ကျမတို့နဲ့ဘာမှမဆိုင်ဘူးတိုးတော်လေးပဲသူတို့တကယ်ကိုကြိုးဆိုတယ်ဒါဆိုရင်ဒါညီအမအရင်နေဖြစ်တယ်သူတို့ရဲ့မုံလေးတွေကျမတို့ကိုချကျွေးတယ်အင်တန်မှဝမ်းမြောက်ပျော်ရွှင်ဖွယ်ရာကောင်းတာဖြစ်ပါတယ်ဘုရားရဲ့ကျေးဇူးတော်ကိုလည်းအထူးသဖြင့်ချီးမွမ်းတာဖြစ်ပါတယ်သူတို့ကိုလည်းအဲ့ဒီညမှာထပ်ပြီးတော့မှကျမခရစ်တော်ရဲ့ဧဝံဂေလိသတင်းစကားကိုကျမထပ်ပြီးပြောပြခဲ့တယ်တကယ်ကိုသူတို့လည်းစိတ်ဝင်စားကြတယ်ပြီးတော့ကျမအင်းထဲမှာတစ်ခါမှညပိုင်းလေငယ်လေးကိုကျမမစီဘူးသူတို့ကျမကိုအဲ့ဒီလေငယ်လေးနဲ့အင်းလေးကိုလှည့်ပတ်ပြီးတော့မှကျမကိုမောင်းပြတယ်မောင်းပို့ပေးတာပေါ့နော်ကျမရဲ့တကယ်ကိုအသစ်အဆန်းအတွေ့အကြုံလေးဖြစ်တယ်အေးရလည်းအရန်အေးတယ်တကယ်လေကျမရင်ခုန်ရတယ်ညကြီးဆိုတော့လေဒါကအိမ်သာဖြစ်တယ်ဒါကကျမတဲတဲ့အိမ်ဖြစ်ပါတယ်အဲ့ဒီအိမ်ရဲ့အိမ်ရှေ့လေးမှာကျမမျက်နှာသစ်သွားတိုက်အဲ့ဒီမှာလောက်တာဖြစ်တယ်ပြီးတော့နောက်ရက်မှာမနေ့စောနေချီနုလေးအချိန်မှာကျမတို့တွေပြန်လာပြီဖြစ်တယ်လာတော့ကတော့ဆက်လီနဲ့လာတယ်ဒီတစ်ခါပြန်ရင်ကားနဲ့ပြန်မယ်ဆိုပြီးတော့မှကျမတို့တွေပြန်လာခဲ့တယ်ဖျားသခင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းသလိုကျမကိုလက်ခံကြိုဆိုပေးတဲ့အင်းလေးဒေသကအိမ်ရှင်များကိုလည်းအထူးပဲကျေးဇူးတင်ပါတယ်ကျမကိုဖိတ်ခေါ်ပေးတဲ့သားပန်းယုံကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဖျားသခင်ကပဲအံ့ဩဖွယ်ရာကောင်းချီးမင်္ဂလာများပြင်ဆင်ပေးပါစေ